ဒီနေ့ဒီချိန်ဒီခါမှာတော့ဝိရိယကိုအလေးပေးပြီးတော့မှကြိုးစားပွန်းများအားထုတ်ရမယ်နေ့ဖြစ်ပါတယ်ဝိရိယနဲ့ဆက်ဆက်ပတ်သက်ပြီးတော့အရေးအကြီးဆုံးသည်တမာတိအဘိန်းဒီဆောက်တဲ့အချိန်ကကာလမျိုးမှာဝိရိယဟာအတော့အရေးကြီးပါဝိရိယတလုံးကိုဥတည်ပြီးတော့လည်းပဲတရားအလုပ်ပွားများအားထုတ်တယ်ဆိုတဲ့စကားလုံးကိုကြည်ရှင်းနေပါလေအားထုတ်တယ်ဆိုတာဟာဝိရိယကိုအလေးပေးပြီးတော့သုံးလုံးနဲ့ဝေါ်ဟာရစကားလုံးဖြစ်ပါလေအဲ့တော့အဲ့ဒီဝိရိယဆိုတဲ့အရာမှာဒီနေရာမှာဝိရိယဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မှပြောရမယ်ဆိုလို့ရှိရင်ဝိရိယဆိုတာကကြိုးစားတယ်ပွားများတယ်အားထုတ်တယ်အဲ့ဒီထက်ပို့ပြီးတော့နည်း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 ပြောရမယ်ဆိုလို့ရှိရင်တော့တက်တက်ကြွကြွနူနူကြကြအဘဒယမကောင်းတဲ့နိဝရဏတရားတွေကိုဖယ်ရှားခြင်းနဲ့ကောင်းတဲ့တတိတွေကိုမြဲမြံစွာဖြစ်ဖို့အတွက်လုံလပြုတာထို့ထက်ထို့ထက်နည်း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 ပြောရမယ်ဆိုရင်တော့ရှုခွင့်နဲ့ရှုချက်ကိုတထထဲဂိတ်နေအောင်ဂယုစိုက်တာအဲ့ဒါဝိရိယရဲ့သဘောပါပဲတို့ဝိရိယနဲ့ဆက်ဆက်ပတ်သက်ပြီးတော့မိမိတို့အားထုတ်တဲ့အချိန်ခါမှာစိတ်ကိုထက်ထက်တန်တန်တက်တက်ကြွကြွနူနူကြကြရှိရစိတ်ကိုထက်ထက်တန်တန်တက်တက်ကြွကြွနူနူကြကြရှိရမယ်နေရာမျိုးမှာတန်လဗရကမောမြတ်ဗုဒ္ဓကနေပြီးတော့မှအနိခိတဒူရောဆိုပြီးတော့ဒီလိုစကားလုံးနှစ်ခုပြတာ။ဌာမဝါတန်လပရကမောဆိုတာကတက်ကြွနိုးကြတဲ့စိတ်ထား။အနိခိတဒူရောဆိုတာကမိမိမှာတာဝန်ရှိတယ်မိမိအလုပ်သည်မိမိမှာအလုံးတောင်ရှိတယ်အဲ့ဒီအသိစိတ်ရှိထားမိမိဘဝသည်မိမိတောင်မိမိအလုံးသည်မိမိတောင်မိမိမှာအလုံးတောင်ရှိတယ်ညီသူပုဂ္ဂိုလ်တူတယောက်ကမှလှုပ်ဆောင်ပေးလို့ရတဲ့အရာမဟုတ်ဘူးမိမိကိုယ်တိုင်ကနေပြီးတော့ထက်ထက်ကံတန်တက်တက်ကြွကြွနူနူကြကြအဘတရားဆောင်ရွက်ရမယ်အမှုကိစ္စပွားများရမယ်အားထုတ်ရမယ်အမှုကိစ္စပဲလို့ဒီလိုအသည့်လေးတွေရှိရအောင်အဲ့လိုအသည့်ရှိပြီးတဲ့အချိန်ကကြတော့မိမိတို့အားထုတ်တဲ့အချိန်ခံကာလမှာမနေ့ခင်းတုန်းကပြောခဲ့တဲ့និဝရဏတရားဆိုတာလေးတွေဟာဝင်ဝင်လာတတ်ပါအဲ့ဒီនិဝရဏဆိုတဲ့အတွေးလေးတွေဝင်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 လာတဲ့အချိန်ကကြတော့လည်းပဲထိုအတွေးလေးတွေကိုလက်ခံမထားဘဲနဲ့အတွေးဆိုတဲ့និဝရဏသဘောတရားလေးတွေဟာဝရိယနဲ့သတိကိုအားနဲ့အောင်ပြုလုပ်တတ်တဲ့အရာလို့သဘောပေါက်ပြီးတော့အတွေးဆက်ကိုရံသူသဘောသဘောထားပြီးတော့ဝရိယနဲ့ကြိုးစားပန်းစားပွားများအားထုတ်ရမှာဖြစ်တယ်ဝိရိယနဲ့ကြိုးစားပန်းစားပွားများအားထုတ်တဲ့အချိန်ခါကာလမှာထုံနိဝရဏတရားတွေဟာစိတ်ကထက်သန်ရင်ထက်သန်သလောက်တက်ကြွရင်တက်ကြွသလောက်ဖယ်ရှားသွားပါလိမ့်မယ်နိဝရဏတရားတွေကိုကင်းကသွားပြီဖယ်ရှားသွားပြီဖယ်ရှားလို့ကင်းကွာသွားပြီဆိုတဲ့အချိန်ခါကြတော့မိမိတို့ရဲ့နေစဉ်နဲ့အမျှပြောနေကြတာပြောနေကြတဲ့အဲ့ဒီဝင်လေနဲ့ထွက်လေကိုဂယုစိုက်ထားမှာဖြစ်တယ်အဲ့လိုဂယုစိုက်လိုက်တဲ့အချိန်ကကြတော့
နေတဲ့နေတဲ့ကနေပြီးတော့ဦးဇင်းတို့ပြောနေတာကယူယူလေးရှုခိုင်းတာဖြစ်ပါဝင်လေနဲ့ထွက်လေကိုယူယူလေးရှိနေယူယူလေးရှိနေတာကိုပဲယူယူလေးသိနေအောင်ဂယုဆိုင်ရမှာဖြစ်တယ်အဲ့လိုဂယုဆိုင်လိုက်တဲ့အချိန်ကကြတော့အတင်းအဓမ္မလည်းမလောက်ပါဘူးကြံကြံတိုင်းထွက်လေဝင်လေဒီကြံကြံတိုင်းဖြစ်အောင်လည်းမလောက်ရ။အိုဒီအတိန်ပြစ်စလက်ခါလည်းပဲမထမ်းသင့်ပါဘူး။အဲပုံမှန်သဘောလေးတွေကိုထက်ကနေပြီးတော့မှအဆက်ကူစူးစီးလေးလွယ်ကူစေဖို့ဝိရိယလေးထည့်ရမယ်။ဂယုဆိုင်ပြီးတော့မှထက်ထက်တန်တန်တက်တက်ကြွကြွလေးဖြစ်လာအောင်။ဂယုဆိုင်လုံနာပြုတ်လိုက်တဲ့ဆိုရင်ဝင်လေနဲ့ထွက်လေဟာထင်ရှားလာမှာဖြစ်ပါအဲ့လိုထင်ရှားလာတဲ့အချိန်မှာအရင်အရင်ပထမဦးဆုံးနေ့ကဦးဇင်းတို့ပြောပြသွားတာကနံပါတ်7နဲ့တားပြီးတော့မှဒီလိုပြောတာတတိမြဲဖို့ဥစွာပြရတာပါတတိမြဲရာပထမဒုမရှိတို့သည်လုံးစုံလင်းရာဒါနိုင်သာစမှာငိမ့်လီပြီးဆိုတဲ့အတိုင်းအဲ့တော့ဒီနေ့မှကြတော့အဲ့ဒီမှာယူယူဝင်လေထွက်လေကိုရှုတာမဟုတ်တော့ဘဲနဲ့တလုံးလေးတိုးပြီးတော့ရှုရမှာဖြစ်တယ်တလုံးလေးတိုးထည့်ပြီးတော့ရှုရမှာကဘယ်လိုလဲဆိုရင်အဲ့ဒီဝင်လေနဲ့ထွက်လေကိုတီးဆိုတဲ့တလုံးလေးကိုထည့်ပြီးတော့ဝင်လေတီးထွက်လေတီးဒီလိုရှုရမှာဖြစ်တယ်အဲ့ဒီဝင်လေလေနဲ့ထွက်လေလေကိုလည်းပဲအရင်အရင်နေတုန်းကရှိရင်ရှိတယ်တို့ရင်တို့တယ်လို့ဒီလိုသိခိုင်းတယ်ဝင်လေဝင်သွားရင်ဝင်သွားတယ်ဝင်သွားတယ်အဲ့ဒါကိုကြည့်ပြီးတော့အရှိရှုသွင်းနေတယ်ထွက်လေလည်းပဲအဲ့ဒီမှာအရှိကြီးဆိုင်ထုံနေတယ်ဝင်လေကနေပြီးတော့မှတူတူလေးဝင်သွားရင်လည်းပဲတူတူလေးဝင်သွားတယ်။နောက်ပြီးတော့တူတူလေးရှိုက်ထုတ်တယ်လို့ဒီလိုသိခိုင်းတယ်။ဒီနေ့ကျတော့အဲ့ဒီဝင်လေထွက်လေရဲ့သဘောတဘဝလေးတွေကိုအကဲခတ်မှာဖြစ်တယ်။အဲခတ်တဲ့အချိန်ကကျတော့ဒီဝင်သွားတဲ့လေရဲ့အစာဝင်သွားတဲ့လေရဲ့အလဲဝင်သွားတဲ့လေရဲ့အဆုံးအဲ့ဒီအချိကိုအကဲခါမှာဖြစ်တယ်ဝင်လေရဲ့သဘောတဘဝကိုဒီတိမ့်သိနေတဲ့ဆိုရင်ဝိရိယတည်စွာအနေနေတယ်သူ့အတွက်နေရမရမှာဒါကြောင့်မလို့ဗာမန်ရိုးရိုးသိနေုံလေးနဲ့သိနေမယ်ဆိုလို့ရှိရင်ဝိရိယဟာသူ့ရဲ့စွန့်ရည်ပြတ်ကွက်မရှိတဲ့အတွက်နောက်ဆုတ်ပြီးတော့ထွက်ထင်းနေတတ်ပါဝရိယမရှိတော့ဘူးဆိုရင်ဘာတွေဝင်လာတတ်တာလဲဆိုရင်និဝရဏတရားတွေဝင်လာတတ်ပါလေនិဝရဏတရားလေးတွေဝင်လာပြီဆိုတဲ့အချိန်ကကြတော့အတွေးတွေရှုပ်ရှက်ခါပြီးတော့ဘယ်လိုလုပ်ရမလဲလို့မသိတော့ပဲဖြစ်တတ်တယ်ဒါကြောင့်ဝိရိယလေးထည့်ဖို့ဝင်ကနေပြီးတော့မှဝင်လေလေရဲ့အစာဝင်လေလေရဲ့အလဲဝင်လေလေရဲ့အဆုံးအထိကြအကဲခါပြီးတော့ရှုသိရမှာဖြစ်တယ်ထုံနိတုစွာပဲထွက်တဲ့လေကိုလည်းပဲထွက်တဲ့လေရဲ့အစာထွက်တဲ့လေရဲ့အလဲထွက်တဲ့လေရဲ့အဆုံးဒီလို၃မျိုးစလုံးကိုအထူးဂယုဆိုင်ပြီးတော့သိနေအောင်ကြိုးစားပွားများအားထုတ်ရမှာဖြစ်တယ်ယောဂီသူတော်ကောင်းအပေါင်းတို့အနေအဖြင့်မနေ့တနေ့ကထက်ဒီနေ့ဟာနည်းနည်းပုတ်ခက်ပါတယ်ဝိရိယဆိုတဲ့အရာအခက်အခဲကိုဖြည့်ရှင်းတဲ့အလုပ်တည်သူ့အလုပ်ဖြစ်ပါတယ်နည်းနည်းလေးခက်မှဝိရိယသည်နည်းနည်းလေးတက်ပြီးတော့နည်းနည်းလေးဖြည့်ရှင်းခွင့်ရတဲ့အတွက်တတိသည်ပို့ပြီးတော့ဆွမ်းမြေးလာပါမနေ့တနေ့ကဦးစင်ပြောသလိုတတိဆိုတာကဝိရိယကနေပြီးတော့မှစူးစီးပေးဝိရိယကနေပြီးတော့အမြင့်မပြလုံလာစေပြီးတော့မှ
ပြုလုပ်ဆောင်ရွက်ပြီးနေမှာတတိဆိုတာဖြစ်ခွင့်ရပါတယ်အဲ့ဒါမှသာလင်ဒီဝင်လေရဲ့လဝင်လေနဲ့ထွက်လေရဲ့အပေါ်မှာအမြဲမပြတ်နေနိုင်ခွင့်ရှိပါတယ်တတိသည်ဝင်လေထွက်လေဆိုတဲ့အာယုံပေါ်မှာအစဉ်အမြဲတည်ကိန်းနေဖို့အစင်တဲ့ဖြင့်ကြာရောက်နေဖို့ဆိုတာဟာဝိရိယအရေးအကြီးဆုံးပါပဲ။ဒါကြောင့်မလို့အကဲခတ်တဲ့အချိန်မှာကဲခါပြီးတော့ဂယုစိုက်တဲ့ဂယုတစိုက်အကဲခါမှာဖြစ်တယ်။ကဲခါဆိုတဲ့ဟာကိုဒီမှာတစ်လုံးထပ်တိုးလာ။ဒီနေ့ဒီနောက်တစ်လုံးထပ်တိုးလာတာကဘာလဲ။စောစောကအကဲခါလို့ပြောလိုက်တဲ့အချိန်မှာဒီသဘောလေးတွေဟာအလွယ်ဆုံးတဲ့စကားပဲဖြစ်တယ်။မူရင်းကတော့သူ့ရဲ့မူရင်းကစိတ်ဥလဲထတာပဲဖြစ်တယ်။ဓမ္မပြပြမှာလေ။စိတ်ဥလဲတယ်ဆိုတာကသူ့ယောဂီသူတော်ကောင်းတို့အနေအဖြင့်အမြဲမပြတ်ချာပူးနေကြဖြစ်တဲ့ယောနိသောမနာတိကရာဆိုတဲ့စကားလုံးပဲဖြစ်ပါ။ယောနိသောမနာတိကရာဆိုတာကပါဠိစကားလုံးဖြစ်တယ်မြန်မာလိုဘာသာပြန်ရင်တော့နှလုံးသွင်းမှဒီလိုပဲဘာသာပြန်တကယ်တကယ်ရှုတည်တဲ့အချိန်ကကြတော့အာယုံဖြစ်တဲ့ဝင်လေထွက်လေရဲ့အပေါ်မှာစိတ်အစဉ်တစ်ဖြင့်ကိန်းညုတ်ထားခြင်းစိတ်ကနေပြီးတော့အစဉ်တစ်ဖြင့်ကိန်းညုတ်ထားခြင်းစိတ်ဥလဲထားခြင်းကိုယောနိသောမနာတိကရာလို့ခေါ်တာဖြစ်ပါတယ်။ဒီတော့ဒီနေရာမှာအဲ့ဒီမှာစိတ်ဥသည်ဝင်လေရဲ့ထွက်လေရဲ့အပေါ်မှာဝင်လေနဲ့ထွက်လေရဲ့အပေါ်မှာအစဉ်တစ်ဖြင့်ဥလက်ထားမှာဖြစ်တယ်။ဥလက်လေဝိရိယလေးထက်လေဒီလိုလောက်ပါ။ဝိရိယဆိုတဲ့နေရာမှာပြောပြပါပြီ။ကယူစိုက်တာအဲ့တော့စိတ်ဥလဲထားတဲ့နေရာအထူးကယူစိုက်ရကယူစိုက်လိုက်တဲ့အခါကျတော့သတိကအဲ့ဒီဝင်လေထွက်လေရဲ့အာယုံအပေါ်မှာအစဉ်သဖြင့်ကြာရောက်လာပါလိမ့်မယ်သတိကအစဉ်သဖြင့်ကြာရောက်လာပြီဆိုတဲ့အချိန်ကကျတော့မိမိတို့ရဲ့အတိသည်ဘယ်လိုသိလာမလဲဆိုရင်ဝင်လေရဲ့အစကိုလည်းသိသွားဝင်လေရဲ့အလဲကိုလည်းပြီးသွားပါလိမ့်မယ်။နောက်ဝင်လေရဲ့အဆုံးကိုလည်းပြီးပါလိမ့်မယ်။ထွက်လေရဲ့အစကိုလည်းပြီးပါလိမ့်မယ်။ထွက်လေရဲ့အလဲကိုလည်းပြီးပါလိမ့်မယ်။ထွက်လေရဲ့အဆုံးကိုလည်းပြီးပါလိမ့်မယ်။အစအလဲအဆုံးသုံးမျိုးစလုံးကိုပြီးဖို့ဆိုပြီးတော့မြတ်ဗုဒ္ဓကလည်းပဲတပ္ပကာယပဋိသင်္ဝေတိအတ္တသိတ္တမိတိသိက္ခတိတဗ္ဗကာယပဋိသင်္ဝေတိပတ္တသိတ္တမိတိသိက္ခတိအဲ့ဒါလို့မြတ်ဗုဒ္ဓကနေပြီးတော့မှဝင်လေးရဲ့အတုအစီကိုအစအလက်အဆုံးသုံးမျိုးစလုံးသိအောင်ကြိုးစားရမယ်လို့အမိန့်ရှိတော်မူပါတယ်။ဒါကြောင့်လို့လည်းပဲသူယောဂီသူတို့သူတော်ကောင်းအပေါင်းတို့အနေအဖြင့်ရှုမှတ်ပွားများတဲ့အချိန်ခါမှာဗုဒ္ဓနိကြရှုမှတ်ပွားများနိုင်မှနိစနစ်မင်္ဂန္တာဖြစ်ပါလေ။ဒါကြောင့်အခြေခံပိဆိုင်ရာမှာအလွန်အလွန်အရေးကြီးလွတ်တဲ့အတွက်အထူးကယူဆိုင်ပြီးတော့မှရှုမှတ်ပွားများမှာဖြစ်ပါလေ။အဲ့ဒါလို့အခုပြောခဲ့တဲ့အတိုင်းဝင်လေရဲ့အစာဝင်လေရဲ့အလဲဝင်လေရဲ့အဆုံးဆိုပြီးတော့အစအလေအဆုံးသုံးမျိုးစလုံးတိလာနိုင်တဲ့အခြေချင်းတွေရှိလာပြီဆိုတဲ့အခါကျတော့ကိလေသာနိဝရဏတရားတွေလည်းပဲတဖြည်းဖြည်းချင်းပါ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 လိမ့်မယ်အဲ့ဒါလို့ကိလေသာနိဝရဏတရားတွေကိုတဖြည်းတဖြည်းတဖြည်းပါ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 သွားပြီနဲ့အများအခုပြောခဲ့တဲ့ဝိရိယတို့သတိတို့ကိုလည်းပဲအထူးအကောင်းလာပါလိမ့်မယ်ဝိရိယနဲ့သတိတို့ရဲ့အထူးအကောင်းလာပြီဆိုရင်တသားပဲပေါင်းဆက်လာပါလိမ့်မယ်ဝိရိယနဲ့သတိနဲ့ဝိရိယသည်
တပားတဲ့ပေါင်းစပြီးတော့ဂျင်းတူအလုတ်လှုပ်လာကြသည်ဆိုတဲ့အချိန်ကကြတော့တည်ငြိမ်မှုတည်ကြည်မှုဆိုတဲ့သမာဓိတွေရရှိလာပါလိမ့်မယ်သမာဓိတွေကိုရရှိလာတဲ့အချိန်ကကြတော့စိတ်တွေကလည်းပဲငြိမ်သက်လာပါလိမ့်မယ်အဲ့ဒီအချိန်ကကြတော့စိတ်ဒီဟာလည်းပဲပြန့်လွင့်ဒီလွားမှုနေပါသွားတဲ့အချိန်မှာရုပ်ကလည်းပဲတောင်းတင်းချင်းကြောင်းညာချင်းကဲခဲချင်းဆိုတဲ့သဘောလေးတွေကလည်းပဲတဖြည်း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 နဲ့ပြည်လျော့သွားပါလိမ့်မယ်အမှားအဖြစ်မိမိတို့တောင်းတင်းချင်းကြောင်းညာချင်းကဲခဲချင်းဖြစ်နေတာကစိတ်ရဲ့မငြိမ်မြမှုကြောင့်ရုပ်တွေမငြိမ်မြဖြစ်နေခြင်းပဲဖြစ်ပါလေစိတ်တွေကနေပြီးတော့ဒေါင်ထွက်ပြေးမြောက်ထွက်ပြေးကိလေသာនិဝရဏတွေဟာအစဉ်တစ်ဖြင့်အနောက်ဆက်ခံနေရလို့စိတ်မငြိမ်သက်မှုကြောင့်စိတ်ရဲ့ရောက်ရခတ်မှုကြောင့်ရုပ်တွေကလည်းပဲမငြိမ်မြဖြစ်သွားတာဖြစ်ပါလေအဲ့ဒီအချိန်မှာနာကျင်ချင်း၊ကြိတ်ခဲချင်း၊တောင်းချင်း၊တင့်ချင်း၊အောင်းချင်း၊အင်းချင်း၊ထုံချင်း၊ကျင်းချင်းဆိုတဲ့သဘောတွေဖြစ်နေတာဖြစ်ပါတယ်။အခုပြောတဲ့အတိုင်းရှုတိလိုက်နေတဲ့အချိန်ကကြတော့စိတ်တွေကတဖြည်းဖြည်းချင်းကိလေသာနေဝရဏတရားတွေကပါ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 တာဖြစ်လို့စိတ်ကညီမြသွားတဲ့အချိန်မှာယောက်ကလည်းပဲတမန်ညီမြသွားပါလိမ့်မယ်။အဲ့ဒီရုပ်ရဲ့တမန်ညီမြသွားပြီဆိုရင်ရုပ်နဲ့စိတ်နဲ့ရုပ်တိပြန်လည်ညီမြမှုညီညွတ်မှုရှိနေခြင်းကိုဒီပင်လင်ဒီငြိမ်တဲ့တမာဒီတည်ကြည်တဲ့တမာဒီဒီလိုခေါ်ပါလားဒါကြောင့်အဲ့ဒီတည်ကြည်တဲ့တမာဒီရရှိဖို့အရေးအတွက်အခုအချိန်မှာဝိရိယသည်အရေးကြီးပါတယ်ဝိရိယသည်အကြီးကြီးတာဖြစ်လို့ခါတိုင်းနေကလို့ဝင်လေထွက်လေကိုယူးယူးသိတာမဟုတ်ဘဲနဲ့အစာအလေအဆုံသုံးမျိုးစလုံးတိနိုင်အောင်အမြဲမပြတလဆတ်ကိုပဲဂရုစိုက်ရမှာဖြစ်တယ်အဂရုစိုက်ပြီးလို့အဲ့ဒီမှာတတိယမြဲမြံစွာရှိလို့တိလာပြီးပြီဆိုတဲ့အချက်ညာကြတော့တိပြီးပြီဆိုရင်ဝင်လျက်အစလည်းအဆုံးသုံးခုစလုံးတိပြီးပြီဆိုရင်နောက်ကတင်ညာအခုလေးလိုက်တွင်းရမှာဖြစ်တယ်အဲ့ဒါကြတော့ဝင်လေတိဒီလုံးရှုမှတ်မှာဖြစ်တယ်ထပ်သွားတဲ့လေလည်းပဲအစအလည်းအဆုံးသုံးမျိုးစလုံးကိုတိနဲ့အောင်အကဲခါမှာဖြစ်တယ်ဂယုဆက်ရမှာဖြစ်တယ်အဲ့လိုကယူစိတ်လို့တိလာပြီးတတိကမြင်းမြန်လို့တိလာပြီးပြီဆိုတဲ့အချိန်ကကြတော့ထွက်လေသည်ဒီလိုရှုမှတ်ပေါင်းရမှာဖြစ်တယ်။ဒါကြောင့်ယောဂီသူတော်ကောင်းအပေါင်းတို့အနေအဖြင့်အခုပြောပြခဲ့တဲ့အလုတ်အစဉ်အတိုင်းမိမိတို့အနေအဖြင့်និဝရဏတွေပါပြီးတော့တည်ကြည်တဲ့သမာဓိရရှိဖို့အရေးအတွက်ဝင်လေသည်ထလေတီဝင်လေတီထလေတီလို့အစဉ်တစ်ဖြန့်ဂယုဆိုင်ပြီးတော့ရှုမှတ်ပွားများအထောက်ချပါစို့